နောက်တစ်ခုကတော့ day and time ပြင်အောင်ပြပေးပါမယ် day and time ပြင်တာဆိုတော့ဒီညာဘက်အောက်ထောင်တော့မှတစ်ချက်နှိပ်ပြီးမှ day and time setting နဲ့ဝင်ပါမယ် day and time setting မှာ set time automatically ကို off လုပ်ထားမှသူက day နဲ့ time ကိုချိန်လို့ရမှာပါအဲ့မှာ off လုပ်ပြီးမှဒီမှာချိန်မှနှိပ်လို့ရမှာပါပြီးမှဒီမှာလာရှိမယ်ရောစားခုနှစ်ဟိုရှိမယ်ရက်ဆွဲရှိမယ်ခုနှစ်ရှိမယ်ပေါ့နော်ဒီမှာဆိုလဲ time မှာဆိုလဲအချိန်ပြောင်းလို့ရတယ်နာရီရှိမယ်မိနစ်ရှိမယ်ပြီးမှမနက်နဲ့ညနေရှိမယ်ပေါ့နော်ဒါဒီနေရာမှာပြောင်းပြီးမှချိန်လို့လိုက်ရင်သူကဒီအောက်ဘက်မှာချိန်သွားပါလိမ့်မယ်